ဆက်ဆံရေးဆိုတာလေအိတ်ချမ်းပြီးကိုနားလို့ရတဲ့နေရာလေးတစ်ခုဖြစ်တင်တာပေါ့နော်ဒါပေမဲ့အဲ့ဒီနေရာကပဲပြောင်းပြန်ဖြစ်ပြီးကိုအနာကျင်စေဆုံးဖြစ်လာတဲ့ခါမျိုးတွေလည်းရှိတတ်ပါတယ်အဲ့ဒီလိုအချိန်မျိုးမှာဘာလို့ရမလဲဘလို့ရှေ့ဆက်ရမလဲဆိုတာတကယ်ကိုခက်ခဲတဲ့မိခွန်းတွေပါဆိုတော့ဒီနေ့မှာအဲ့ဒီအကြောင်းတွေကိုအတူတူဆွေးနွေးကြည့်ကြရအောင်ဟုတ်ပါတယ်ဒီမေကွန်းကတော်တော်များများကြုံဘူးကြမဲ့ခံစားချက်မျိုးပါတစ်ချိန်ကဆိုရင်ဖြင့်အရန်ကိုနှွေးထွေးပြီးအားကိုခဲရတဲ့ဆက်ဆံရေးတစ်ခုကဘလို့ဖြစ်ပြီးအခုလိုမုံတိုင်းထန်တဲ့ပင်လယ်ပြင်ကြီးလို့ဖက်သွားရတာလေဘာဒီမားထွားတာလဲအကြောင်းရင်းတွေကိုတစ်ချက်လောက်အတူတူကြည့်ကြည့်ကြအောင်ပါကဲဒါဆိုပထမဆုံးအပိုင်းကိုဆက်လိုက်ကြရအောင်တသနာရဲ့အရင်မြစ်ပေါ်ဆက်ဆံရေးတစ်ခုရဲ့အသက်သွေးကြောဖြစ်တဲ့ယုံကြည်မှုဆိုတာကြီးပြိုလဲတော့တဲ့အခါအဲ့ဒီမှာဘာတွေဆက်ဖြစ်လာတယ်လဲဆိုတာကိုအရင်ဆုံးနားလည်အောင်လုပ်ကြည့်ကြမယ်ဒီလိုဖြစ်လာတဲ့အခါခံစားရတဲ့နာကျင်မှုတွေစီးရှုပ်ထွေးမှုတွေကိုပညာရေးပိုင်းဆိုင်ရာစကားလုံးနဲ့ပြောရရင်တော့ relational transgression လို့ခေါ်တယ်မြန်မာလိုဆိုရင်တော့ဆက်ဆံရေးစီမင်းချိုးဖောက်ဖို့ပေါ့ဆိုလိုတာကရှင်းရှင်းလေးပါနေအောင်ကြားမှာထိုးပြောထားသည်ဖြစ်စေမပြောဘဲနဲ့အလိုလိုနားလည်ထားတဲ့ကတိတွေစီမင်းတွေကိုတစ်ဖက်ကချိုးဖောက်လိုက်တာမျိုးကိုဆိုလိုတာပါဒီလိုနာမည်တက်လိုက်တော့ကိုပါကိုခံစားနေရလဲဆိုတာကိုပိုပြီးရှင်းရှင်းလင်းလင်းမြင်လာစေတာပေါ့အဲ့ဒီတော့ဘလို့အပြုတ်မှုတွေကအဲ့ဒီစီမင်းတွေကိုချိုးဖောက်ရရောက်လဲဒီမှာကြည့်လိုက်ရင်တွေ့နိုင်ပါတယ်လက်တွဲပေါ်ကိုလိန်တာရုပ်ဝက်ချက်တီထားတာယုံကြည်မှုကိုအလွဲသုံးစားလုပ်တာမျိုးတွေပေါ့နောက်ပြီးတခြားသူတွေနဲ့မသင့်တော်တဲ့ဆက်ဆံရေးတွေရှိနေတာစိတ်ပိုင်းဆိုင်ရာတာယာနေတာမျိုးတွေနောက်ဆုံးဒီဆက်ဆံရေးကိုဘာမှအရေးမထားတော့ဘူးဆိုတာကိုပြတဲ့အပြုတ်မှုတွေအထိအကုန်ပါပါတယ်ဒီအရာအလုံးကယုံကြည်မှုကိုအကွဲစေပြီးတော့နာကျင်မှုကိုဖြစ်စေတာချိပါပဲကဲပြဿနာကဘာလဲဆိုတာကိုသိပြီဆိုတော့ဒုတိယပိုင်းကိုသွားကြည့်အောင်အဲ့ဒါကတော့ယောဂရှာဖွေရပေါ့ဆိုလိုတာကကိုယ့်ဘဝထဲမှာဒီလိုကျမ်းမာရေးနဲ့မညီညွတ်တဲ့အစိတ်အတော့ဖြစ်စေတဲ့ဆက်ဆံရေးတွေရှိနေပြီလားဆိုတာကိုဘယ်လိုသတိပြုမိနိုင်မလဲအဲ့ဒီသတိပေးလက္ခဏာတွေကိုအတိအမှတ်ပြုနိုင်ဖို့လိုပါ යි ဒေါက်တာအက်နျူကတော့တငယ်ချင်းဆက်ဆံရေးတစ်ခုအစိတ်အတော့ဖြစ်နေပြီလားဆိုတာကိုသိနိုင်ဖို့ဒီအချက်တွေကိုထောက်ပြထားပါတယ်တစ်ချက်ချင်းစီကိုပြန်မေးကြည့်လို့ရတယ်ကိုအတုံးချနေတယ်လို့ခံစားနေရလားဒါမှမဟုတ်ကိုကပဲပေးနေရပြီးတစ်ဖက်ကဘာမှပြန်မရဘူးလို့ခံစားနေရလားသူနဲ့တွေ့ပြီးတိုင်းမှာစိတ်ထဲမှာပိုပြီးပေါ့ပါသွားတာမဟုတ်ပဲပိုလေးလံပြီးစိတ်ညစ်ညူပါတယ်ဆိုရင်တော့အဲ့ဒါအနီအောင်အလံပြနေတာပါပဲတတိထားရမယ့်အချက်ပြတဲ့တစ်ခုပေါ့ဒေါက်တာအက်နျူရဲ့ဒီစကားကတကယ်ကိုစဉ်းစားစရာပါသူပြောသလိုပဲဒီလိုအစိတ်တောက်ဖြစ်စေတဲ့ဆက်ဆံရေးတွေကကိုယ့်ရဲ့အတွင်းစိတ်ကိုယ့်ရဲ့ core self ကိုဖြစ်ဖြစ်ပြီးကိုက်စားသွားတာမျိုးတဲ့အချိန်ကြာလာတာနဲ့အမျှကိုဘယ်သူလဲကိုဘယ်လိုလူဖြစ်ချင်ခဲ့တာလဲဆိုတာတွေတောင်မေးသွားပြီးအခွင့်တက်ပဲကြံတော့တဲ့အထိဖြစ်သွားနိုင်တယ်ဆိုတာကတော်တော်ကြောက်ဖို့ကောင်းပါတယ်ဒါတငယ်ချင်းတွေအကြောင်းပါပဲရှစ်တတ်တာတော့မဟုတ်ပါဘူးချစ်သူတွေအိမ်ထောင်ဖက်တီအကြောင်းပါဆိုရင်တော့ဖောက်ပြမှုလိုကိစ္စမျိုးကအနာကျင်အောင်ဆုံးချိုးဖောက်မှုတွေထဲမှာပါပါတယ်အထူးသဖြင့်အဲ့ရဲ့အကြောင်းကိုကိုလက်တဲဖို့စီကကြရိုက်တိရတာမဟုတ်ပဲတခြားတစ်ယောက်တတိယလူစီကနေတဆင့်တိလိုက်ရတဲ့အခါအဲ့ဒါကခွင့်လွတ်ဖို့အခက်အခဲဆုံးအခြေအနေဖြစ်သွားတတ်တယ်ကဲအခြေအနေတွေကိုသိပြီးတတိပေးလက္ခဏာတွေကိုလည်းတတိထားမိပြီဒါဆိုပါဆက်လို့မလဲဒီတတိယပိုင်းမှာတော့ကြားဝင်ဖြစ်ရှင်းဖို့အတွက်လိုအပ်တဲ့စကားလုံးတွေကိုဘယ်လိုရှာဖွေမလဲဆိုတာကိုကြည့်ကြမယ်ကိုခန်းစားချက်ကိုထိထိရောက်ရောက်ဘယ်လိုပြောမလဲကိုအတွက်နေနေမိတ်တွေကိုဘယ်လိုတတ်မှတ်မလဲဆိုတဲ့လက်တွေ့ကြတဲ့နီးလားနေပေါ့တခုခုကိုစမပြောခင်မှာအရေးကြီးဆုံးကကိုယ့်ရဲ့ mindset ပါညီမန်းချက်ကစကားဆောင်မှာအနိုင်ရဖို့တစ်ဖက်လူကိုအရှုံးပေးခိုင်းဖို့လုံးဝမဟုတ်ပါဘူးအဓိကဒီဆက်ဆံရေးကိုတက်နိုင်တဲ့လောက်ထိမ့်သိမ်းရတဲ့အားလုံးအတွက်ငြိမ်းချမ်းတဲ့ဖြည့်ရှင်းချက်တစ်ခုကိုရှာဖို့ပါပဲဒီစိတ်နဲ့ချင်းကပ်မှာအလုပ်ဖြစ်မှာပါစကားပြောတဲ့အခါမှာသုံးတဲ့စကားလုံးလေးတွေကအများကြီးကွာခြားသွားစေနိုင်ပါတယ်ဒီမှာကြည့်ပါအဖြစ်ကျင်တဲ့ပုံစံကနင်ကအမြဲတမ်းချင်းပဲပြောနေတာတကယ်စိတ်ပြဖို့ကောင်းတယ်လို့ပြောတာမျိုးဒါပေမဲ့ပြက်သားတဲ့ငါနဲ့စားတဲ့စကားကတော့ငါတို့စကားဝိုင်းကတခြားသူတွေရဲ့မကောင်းကြောင်းပြောတဲ့ပဲရောက်သွားတဲ့အခါငါစိတ်မသက်မသာခံစားရတယ်ဆိုပြီးကိုယ်ခံစားချက်ကိုပြောတာပါဒါကတစ်ဖက်လူကိုကြိုက်ခိုက်တာမဟုတ်ပဲကိုယ့်ရဲ့အခြေအနေကိုရှင်းပြတာဖြစ်လို့သူတို့ဘက်ကလည်းပိုပြီးနားထောင်ပေးနိုင်စွမ်းရှိသွားတယ်ဒါလေးကတော့တကယ်ကိုလှစ်တွက်ကြတဲ့ဥပမာတစ်ခုပါဒီမှာဘယ်လိုပြောထားလဲဆိုတော့ငါကယုံကြည်မှုနဲ့ပွေလင်းမှုကိုတန်ဖိုးထားတယ်ဆိုပြီးကိုယ့်ရဲ့တန်ဖိုးထားမှုကိုအရင်ပြောတယ်ပြီးတော့မှငါတို့ကိုယ့်ဘဝအကြောင်းကိုပဲအာရုံစိုက်ရှင်တယ်နင်းဒါကိုနားလေးပေးနိုင်မယ်လို့မျှော်လင့်ပါတယ်ဆိုပြီးကိုယ့်ရဲ့လိုအပ်ချက်ကိုလေးလေးဆဆနဲ့တောင်းဆိုလိုက်တာပါဒီနီးလန်းကအရန်ကိုထိရောက်နိုင်ပါတယ်โอเคအခုဆိုရင်ကျွန်တော်တို့လမ်းဆောင်လမ်းခွာတစ်ခုကိုရောက်လာပါပြီစကားတွေလည်းပြောပြီးကိုယ်ခံစားချက်ကိုလည်းဖွင့်ထားပြီးဒါမဲ့အခြေအနေကမချူချလာဘူးဆိုရင်ဒါမှမဟုတ်ပြဿနာကအရန်ကြီးမားနေတယ်ဆိုရင်ဆုံးဖြတ်ချက်တစ်ခုချကိုချရရမယ့်အချိန်ပေါ့ပြန်လဲပြုတ်ပြန်မလားဒါမှမဟုတ်လက်လွတ်လိုက်တော့မလား
ဒီလိုစီးမင်းချိုးဖောက်ဖို့ကြီးတစ်ခုဖြစ်သွားပြီးတဲ့နောက်မှာတော့ရှစ်ဆက်ဖို့လမ်းနဲ့လမ်းပဲရှိပါတော့ねဒီဆက်ဆံရေးကိုပြန်ပြပြူပြင်းတီးဆောက်မလားဒါမှမဟုတ်ဒီလောက်နေပြီးရက်ပြီးလက်လွှတ်လိုက်တော့မလားအရေးကြီးတာကဒီလမ်းနှစ်ခုလုံးမှာအမှားအမှန်ဆိုတာမရှိပါဘူးကိုယ့်ရဲ့စိတ်မြင့်ချမ်းမှုနဲ့အနာဂတ်အထက်ဘယ်ဟာကအကောင်းဆုံးဖြစ်မလဲဆိုတာကိုကိုယ်တိုင်ပဲရွေးချယ်ရမှာပါ ပထမဆုံးလမ်းကိုရွေးမယ်ဆိုပါစို့ပြန်လည်ပြုပြင်မှုဆုံးဖြတ်လိုက်တယ်ဒါကလွေတဲ့ကြီးတော့မဟုတ်ပါဘူးအထူးသဖြင့်ယုံကြည်မှုအကြီးကျယ်ပျက်စီးသွားပြီးတဲ့နောက်မှာပေါ့ဒါဆိုယုံကြည်မှုကိုဘယ်လိုပြန်တည်ဆောက်မလဲလောက်ဆောင်ရမယ့်အဆင့်ဒီကိုတစ်ချက်ကြည့်လိုက်ရအောင် Indigo Insight ကနေလမ်းညွှန်ထားတဲ့ဒီအဆင့်ခွန်းဆင့်ကတော့လမ်းပြမြေပုံတစ်ခုလိုပါပဲပထမဆုံးကကိုအရင်ကူးစားဖို့အချိန်ပေးရမယ်ပြီးမှကိုခန်းစားချက်တွေက value ရဲ့ကြောင့်ဖြစ်လာတာလဲဆိုတာကိုချိတ်ဆက်ကြည့်ရမယ်အပြစ်တင်နေမယ့်အစားဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတဲ့နားလည်မှုကိုရှာဖွေရမယ်ပြီးတော့ခွင့်လွှတ်ခြင်းဒါကတကယ်ခက်ခဲတဲ့အပိုင်းပေါ့နောက်ဆုံးမှာတော့ဘဝတင်ငန်းစာယူပြီးအတူတူပဲဖြစ်ဖြစ်တက်တက်စီပဲဖြစ်ဖြစ်ရှေ့ဆက်ရမှာပါဒါကတကယ်ကိုခရီးရှည်တစ်ခုပါပဲ ဒါမှမဟုတ်ဒုတိယလမ်းကိုရွေးမယ်ဆိုရင်တော့ဒါကလက်လွတ်လိုက်ဖို့ဆုံးဖြတ်တာပါကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာကျန်းမာရေးကိုထိခိုက်နေပြီဖြစ်တဲ့အစိတ်အတောက်ဖြစ်နေတဲ့ဆက်ဆံရေးတစ်ခုကိုအဆုံးသတ်လိုက်တာပေါ့ဒါဆိုဘလို့ဆုံးသတ်မလဲနီလန်းလေးတွေရှိပါတယ် ဒီမှာတော့နီလန်တုံးခုကိုအကြံပြုထားပါတယ်ဒီခုကတော့တိုက်ရိုက်ရင်ဆိုင်ပြီးပြောတာဘာကြောင့်ဒီဆက်ဆံရေးကိုအဆုံးသတ်ချင်ရလဲဆိုတာကိုရှင်းပြတာပေါ့ဒါကတော့တစ်ဖက်ကမကောင်းတဲ့တုံ့ပြန်မှုတွေအတွက်ကြိုတင်ပြင်ဆင်ထားဖို့လိုပါလိမ့်မယ်ဒုတိယနည်းကတော့ထပ်ဖြည်းဖြည်းအဆက်အသွယ်ရှော့သွားတာကိုမတကယ်လို့များနေတဲ့အကြောင်းပြချက်တွေနဲ့ထပ်ဖြည်းဖြည်းအလံဝေးသွားအောင်လုပ်တာမျိုးပေါ့နောက်ဆုံးတစ်နည်းကတော့အစစ်အတောက်အညာပြင်းထန်တဲ့အခြေအနေတွေအတွက်ပါ block and delete လုံးဝဖြတ်တောက်လိုက်တာသူတို့ကြောင့်ပြန်တည်ခြင်းစိတ်ကိုလည်းထိန်းချုပ်ရမှာပေါ့ကိုအခြေအနေနဲ့ကိုက်နေတာကိုရွေးချယ်ရမှာပါ ကဲဆုံးဖြတ်ချက်တစ်ခုကိုချပြီးသွားပြီရှေ့ဆက်ဖို့လမ်းကိုလည်းရွေးချယ်ပြီးသွားပြီအခုကတော့နောက်ဆုံးအပိုင်းပြန်လဲနားလန်ထူထောင်ရေးအချိန်ပါပဲကိုပြန်လဲကူးစားပြီးရှေ့ဆက်ဖို့အားမိုးရမယ့်အချိန်ပေါ့ ဒီလိုပြန်လည်ကူးစားနေတဲ့အချိန်မှာအရန်အေးကြီးတဲ့အကူအညီတစ်ခုရှိပါတယ်အဲ့ဒါကို social buffering လို့ခေါ်တယ်ဒါကဘာနဲ့တူလဲဆိုတော့စိတ်ဖိစီးမှုတွေဝမ်းနည်းမှုတွေဆိုရင်များနေတာကိုယ်စီလာနေတဲ့အခါကိုကာကွယ်ပေးထားတဲ့တိုင်းတစ်ခုလိုပါပဲအဲ့ဒီတိုင်းကဘာလဲဆိုတော့ကိုတကယ်ချစ်ပြီးအားပေးတဲ့တငယ်ချင်းတွေမိသားစုတွေပါသူတို့ရဲ့အားပေးမှုကကိုပြန်ပြီးကြန့်ခိုင်လာစေပါတယ်နောက်ထပ်အရေးကြီးတဲ့အယူဆတစ်ခုကတော့ခွင့်လွှတ်ခြင်းပါဒီနေရာမှာရှင်းရှင်းလင်းလင်းနားလည်ထားဖို့လိုတာကခွင့်လွတ်တယ်ဆိုတာတစ်ဖက်လူလုံးခဲ့တာကိုဒါက mandate လို့လက်ခံလိုက်တာလုံးဝမဟုတ်ပါဘူးအဲ့ဒီအစကိုစိတ်ထဲမှာတည်ထားရတဲ့အမုန်းတရားတွေနာကျင်မှုတွေဆိုတဲ့ဝင်ထုတ်ဝင်ပိုးကြီးကိုအတွက်ကိုရဲ့စိတ်ငြိမ်းချမ်းမှုအတွက်ချလိုက်တာပါကိုလွတ်မြောက်ဖို့အတွက်လုပ်တာပါ အဆုံးသက်တစ်ခုဖက်သွားပြီးတဲ့နောက်မှာတော့ကိုပြန်ပြီးတိဆောက်ဖို့အချိန်ရောက်ပါပြီကိုတကယ်တမ်းဖို့ထားပြီးကျူးစိုက်တဲ့သူတွေနဲ့အချိန်များများသုံးပါကိုပျော်ရွှင်စေတဲ့ဝါသနာတွေကိုပြန်လုပ်ပါတခြားသူတွေကိုပြန်ယုံကြည်ဖို့ခက်နေရဆိုရင်တောင်ယုံကြည်ရတဲ့သူတွေနဲ့ပဲအချိန်ပိုသုံးသည်အဲ့ဒီကြောက်စိတ်ကိုတဖြည်းဖြည်းဖြည့်ဖြောင်းရပါမယ်အဓိကကိုစိတ်ရှည်ဖို့နဲ့တနာကျင်တာဖို့ပါပဲ ကဲဒီနေ့ကျွန်တော်တို့အတူတူဆွေးနွေးခဲ့ရတဲ့ကိုဒီမေခွန်းလေးနဲ့အဆုံးသတ်လိုက်ချင်ပါတယ်ဒီတွေ့ကြုံတဲ့အားလုံးကိုဖျက်တမ်းပြီးတဲ့နောက်မှာကိုအတွက်ကျမ်းမာတဲ့ဆက်ဆံရေးဆိုတာဘယ်လိုပုံစံမျိုးဖြစ်တဲ့လဲဒီမေခွန်းကိုကိုမေးကြည့်ခြင်းအပြင်အနာဂတ်မှာထားရှိမဲ့ဆက်ဆံရေးတွေအတွက်ကိုပိုင်စံနှုန်းအသစ်တွေကိုပြန်လည်ရေးဆွဲနိုင်မှာပါ